ဒီနေ့ဗီဒီယိုလေးမှာတော့မြန်မာလိုအသေးစိတ်ရှင်းပြထားတဲ့ Zoom အသုံးပြုနေဘောင်းချုပ်ကို free တက်လို့ရပြီဆိုတာကိုကျွန်တော်သတင်းကောင်းလေးပါချင်တာပဲဖြစ်ပါတယ်ဒီသင်တန်းလေးကတော့ဗီဒီယိုတွေဘယ်နှပုတ်ပါလဲဟုတ်ပြီဗီဒီယိုကတော့အားလုံးပေါင်း19ပုတ်ပါပါတယ်နောက်ထပ်လည်းကျွန်တော်ဗီဒီယိုအသစ်တွေကိုထပ်ပြီးတော့တင်သွားပေးပါမယ်ဒီသင်တန်းကဘယ်သူတွေအတွက်ဖြစ်မလဲဒီသင်တန်းကတော့အခုမှ online နဲ့စာတင်မဲ့ဆရာမတွေ online ရသင်တန်းတက်မဲ့ကျောင်းသူကျောင်းသားတွေနဲ့မိဘတွေအတွက်လည်းအဆင်ပြေစေမှာပဲဖြစ်ပါတယ်ဒါတွေမကသေးပဲနဲ့ Zoom ကိုအသုံးပြုပြီးတော့ online နဲ့ meeting လုပ်နေရတဲ့လုပ်ငန်းနယ်ပယ်အသီးသီးသူတွေအတွက်လည်းသုံးတဲစေမှာပဲဖြစ်ပါတယ်သင်တန်းကိုဘယ်လိုတက်ရမလဲပေါ့နော်ဒီသင်တန်းကိုကျွန်တော်တက်ဖို့အတွက်ကျွန်တော် link လေးကိုပေးထားပေးပါတယ်အဲ့ဒီ link လေးကိုနှိပ်လိုက်ပြီးဆိုတာနဲ့ဒီ YouTube playlist ကိုရောက်သွားမှာဖြစ်ပါတယ်အဲ့ရဗီဒီယိုတွေကိုကိုသိချင်တဲ့အပိုင်းကိုနားမလဲတဲ့အပိုင်းတွေကိုတွားရောက်ပြီးတော့လေ့လာလို့ရပါတယ်ကျွန်တော်ရဲ့ဒီအခမဲ့ Zoom အသုံးပြုနေပေါင်းချုပ်ဒီသင်ခန်းစာလေးတွေကဖိတ်ဆွေတဲ့တစုံတရာအကျိုးရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လေးလုပ်သွားပေးခဲ့ပါအောင်เนาะအားလုံးနောက်ဗီဒီယိုမှာပြန်ဆုံကြမယ်เนาะအားလုံးအဆင်ပြေကြပါစေဗျာ bye bye